ခုနှစ်စက်တင်ဘာလ10ရက်နေ့နောက်ပိုင်းကစပြီးစစ်ကောင်စီတပ်ကိုဆုံးခွာလာမဲ့ရဲနဲ့စစ်သားတွေကိုငွေကျပ်3သိန်းကနေ30အထိချင်းမြင့်မယ်လို့ပြည်သူတာကောင်လို့အမည်ပေးထားတဲ့အဖွဲ့ကကြေညာလိုက်ပါတယ်။ပြည်သူတာကောင်အစီအစဉ်ကိုစီဒီအမ်ဝင်ထားပိသားစစ်သားနဲ့ရဲအယားရှိတွေဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူတချို့ပူးပေါင်းပြီးအကောင်အထည်ဖော်တာဖြစ်ပါတယ်။ဒီအစီအစဉ်နဲ့ပတ်သက်လို့ပြည်သူတာကောင်အဖွဲ့ရဲ့တာဝန်ရှိသူတဦးလည်းဖြစ်စီရီယန်တဲ့ရာရှိတူဦးလည်းဖြစ်တဲ့ဗိုလ်ကြီးမင်းမောင်မောင်ကအခုလို့ပြောပါရစေ။ဒီပြည်သူ့တာကောင်အစီအစဉ်ကတကယ်တော့ကျွန်တော်တို့ကတိကျခွဲထွက်ပြီးတော့လုပ်တဲ့အစီအစဉ်ငိမ့်လည်းမဟုတ်ပါဘူး။ဒါဂျမ်းဖက်စစ်တပ်ထဲမှာတကယ်တော့ပြည်သူ့ဘက်ကိုပူးပေါင်းကျင်နေတဲ့အဖွဲ့တွေကအများကြီးရှိတယ်ဗျ။အများကြီးကြံသေးတယ်သူတို့တွေမှာခွင့်မတားလို့သာနေနေကြတာပေါ့နော်။ဒါအကြောင်းမျိုးကြောင့်နောက်ကျပြီးဝင်ရောက်လာတဲ့ကျွန်တော်တို့စစ်သည်ေနော်နောက်ကပြည်သူရဲတွေကိုကျွန်တော်တို့တွေကနေပြီးတော့တက်နိုင်သလောက်ပေါ့ဗျာကျွန်တော်တို့စီဒီအမ်အချင်းချင်းပေါ့ဗျာပြန်ပြီးတော့ဒါပံ့ပိုးကူညီပေးတဲ့အနေထားပေါ့နော်ချင်းမြင့်မဲ့ငွေပမာဏကတော့လက်နက်ခဲယမ်းမပါရင်3သိန်းကနေ5သိန်းလက်နက်ခဲယမ်းပါရင်တော့ငွေကျပ်10သိန်းကနေကျပ်သိန်း20အထိချင်းမြင့်မှာဖြစ်တယ်လို့သိရပါဗျာအဲချင်းမြင့်မဲ့ပမာဏအနေနဲ့လက်နက်ပါလာတဲ့စီဒီအမ်ဆိုလို့ရှိရင်အဲသူယူဆောင်လာတဲ့လက်နက်ခဲယံပုံမူတည်ပြီးတော့10သိန်းကနေသိန်း20အထိချင်းမြင့်မှာဖြစ်ပါတယ်အသူကလက်နက်ခဲယံမပါဘူးလူအလွတ်ကြီးပဲထွက်လာတယ်ဆိုလို့ရှိရင်အဲသူနဲ့အတူမိသားစုပါလာလာကြည့်မယ်ပေါ့နော်သူနဲ့အတူမိသားစုပါလာတဲ့အရွေအတွက်ပုံမူတည်ပြီးတော့ဒီ3သိန်းကနေ5သိန်းအထိအဲဂုံပြူငွေချင်းမြင့်သွားမှာဖြစ်ပါတယ်ခင်ဗျဟုတ်စစ်ကောင်စီကိုဆုံးခွာပြီးဘက်ပြောင်းလာမဲ့ရဲနဲ့စစ်သားတွေအနေနဲ့ပြည်သူ့တာကောင်အဖွဲ့ရဲ့ Telegram Channel ကိုတိုက်ရိုက်ထိဆက်နိုင်တယ်လို့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့တော်လိုင်းအင်အားစုတွေစီကိုအစီအစဉ်နဲ့ကိုခိုလုံလာသူတွေထိဆက်လာရင်လည်းစစ်စစ်ပြီးချင်းမြင့်ငွေပေးသွားမယ်လို့စီဒီအမ်ရဲအယားရှိတဦးဖြစ်တဲ့ရဲအုပ်ခွန်ကိုကိုကပြောပါတယ်သူနဲ့နီးစပ်ရာအဖွဲ့အစည်းတော်လန်ရေးအဖွဲ့အစည်းပဲဖြစ်ဖြစ် EU အဖွဲ့အစည်းပဲဖြစ်ဖြစ်သူချိတ်ဆက်ပြီးပြီးသူလုံခြုံစိတ်ချတဲ့နေရာရောက်ပြီးပြီးဆိုရင်ကျွန်တော်တို့ကအဲ့ဒီအဖွဲ့အစည်းတာဝန်ခံကနေတဆင့်ကျွန်တော်တို့စီကိုဆက်သွယ်ပေးစီခြင်းတယ်ဒါမှသာလျှင်ကျွန်တော်တို့ကဒီမူဝါဒမှာချမှတ်ထားတဲ့စုချင်းငွေတွေဂုံပြူချင်းမြင့်ငွေတွေကိုပေးအပ်လို့ရမှာဖြစ်တယ်အဲဒါကဘာကိုရည်ရွယ်သလဲဆိုတော့ဒီတော်လန်ရေးအင်အားစုနဲ့ကျွန်တော်တို့ထွက်လာမဲ့ CDN ရဲတပ်ဖွဲ့ဝင်ချာယုံကြည်မှုတွေတည်ဆောက်ပြီးတော့ကျွန်တော်တို့အဖွဲ့ကနေတဆင့်ထန့်ဆင့်ထောက်ပံ့ပေးတဲ့အနေအထားကိုသွားတာဖြစ်တယ်။အဲကြောင့်ယုံကြည်ချီနဲ့ဒီတော်လန်ရေးအင်အားစုတွေကို CDN ဝင်မဲ့သူတွေကချိတ်ဆက်စေခြင်းနဲ့ချိတ်ဆက်ပြီးတဲ့အခါကျရင်ကျွန်တော်တို့ဇီကိုလည်းထန့်ဆင့်ထပ်မံပြီးတော့ထပ်မံချိတ်ဆက်တဲ့အခါကျရင်ရလာမဲ့ဂုံပြူချင်းငွေငွေကိုကျွန်တော်တို့အဲ့ဒီတော်လန်ရေးအင်အားစုကနေတဆင့်ကျွန်တော်တို့ပြန်ပြီးတော့ဂုံပြူချင်းမြင့်သွားဖို့အစီအစဉ်တွေချမှတ်ထားပါတယ်ဒီအစီအစဉ်စတင်တဲ့ရက်ပိုင်းအတွင်းမှာပဲပြည်သူ့တာကောင်အဖွဲ့ကိုချိတ်ဆက်လာတဲ့ရဲနဲ့စစ်သားတချို့ရှိလာပြီးမကန်မှုရှိမရှိတည်တည်ချာချာစစ်ဆင်နေတယ်လို့သိရပါတယ်တချို့စစ်သားတွေဆိုရင်စီဒီအမ်ဝင်ကြံခဲ့တဲ့မိသားစုကိုစစ်ကောင်စီကရန်ရှာမှာစိုးရကြောင်းရှေ့တန်းထွက်ရင်တုံ့ပန်းအဖြစ်အဖမ်းခံမှုအထိတိုင်ပင်လာကြတယ်လို့ဆိုပါတယ်ဟိုစီဒီအမ်ဝင်လို့ရှိရင်သူ့ရဲ့မိသားစုကိုနောက်ပိုင်းမှာပြဿနာရှာမှာဆိုလို့ရှည်တန်းထွက်ရင်းနဲ့မှာတုံမှန်အဖြစ်အဲ့လိုဖန်းခံဖို့အတွက်တချို့ဆိုလို့ရှင်ရင်ဖွင့်လာတာရှိတယ်အဲ့တော့သူတို့ဘဝတွေကအဲ့အဲမှာတော်တော်လေးကိုပိတ်ဆောင်ခံထားရလူဟာလူနဲ့မတူဘူးအနာသိမ့်ပြီးတဲ့နောက်စစ်ကောင်စီကိုစွန့်ခွာလာတဲ့စစ်သားနဲ့ရဲအရေးအတွက်တထောင်ကျော်ရှိလာပြီးမြေပြင်မှာတော့ဒီထက်ပိုများနိုင်တယ်လို့မြို့သားညီညီအစိုးရ NUG ဘက်ကပြောထားပါတယ်တိုင်းဒေသနဲ့ကရင်အဖွဲ့အစည်းတချို့နဲ့တော်လိုင်းအင်အားစုတချို့ဆိုရင်လည်းဘက်ပြောင်းလာတဲ့ရဲနဲ့စစ်သားတွေကိုလက်ခံပေးနေတယ်လို့ထိုင်းတဲ့တန်တန်ချင်းမြင့်ငွေပေးမယ်လို့လည်းကန့်လန့်ထားပါတယ်ခင်ဗျာ။